ဆောင်းလာတော့အဲ့ရမတွေ့ရတော်တော်ကြာတယ်ဒီစားမရှိဘူးဆိုတော့နခစိတ်ပန်းခင်ပြီးနော်နခရှိဒီကနေ့မရွေးပါဘူးဒီနေ့တော့ချက်ကိုရီးယားစားတော့ဆိုင်သွားချင်းအခုတအားပိုက်စားအရင်မလို့ကောင်းနေမှာအဲ့ဒါပဲရှိရှင်တော့မယ်လေဟုတ်မယ်ပြီးခေါ်တော့လိုက်နော်ကိုရီးယားစားစားလူပါတင်လိုက်တော့ကူအင်ချူအင်ပီချူမိုင်းဘုံမိုင်းဘုံလားအော်ဆောက်ထိုးစပိုင်လာFresh kiss ကိုဘယ်မှာရခဲ့လဲဘယ်နေရာမှာလဲဆန္ဒ Fresh kiss ကကြာတော့နည်းနည်းမမမိတော့ Fresh kiss ကကြာတော့ဘယ်မှာပေါ့ဘုံမိပါရေမွေးလာရေအချိန်ဖြစ်မှာပေါ့နော်ဘုံမိပါရေဘုံ Fresh kiss နော်ဟုတ်ဘူးကွာဒီဒီကလေညတော့အပြင် relationship နဲ့ပတ်သက်ပြီးတော့မွေးခွန်းထင်တယ်ဟုတ်လား relationship မပါဘူးလေဒါမဲ့အချိန်ပေါ့နော်အဲ get relationship အနေနဲ့ဆိုရင်ကောမွေးခွန်းတကယ်ရောမမှန်မိဘူးဒါမဲ့အဲ့လိုမိကွာကြီးစားစားထားတာကြတော့ဟိုတက္ကသိုလ်ဆုံးကန်နေပြီးကန်နေလောက်ပေါ့နော်ဆိုအမချင်းမာပဲအမတရားပုံမှာလေအမလဲတီနေရတီနေရတော့တကယ်မသိဘူးဘယ်တော့ကလဲဆိုတော့အဲ့အချင်းသာပဲဘာဆိုပထမဆုံးရည်တတ်ထားတာကြတော့အဲ့လိုတက်ကတူနောက်ဆုံးနဲ့လောက်မှာဆိုအဲ့လိုပဲဖြစ်ရှင်ဖြစ်မှာပေါ့နော်ဒါမဲ့အဲ့ရပြီးသွားပြီဆိုစိတ်ဝင်စားတော့ဘာကဲချူချူလက်ချူကောင်းတော့ relationship တစ်ခုမှာဘာကအရေးကြီးဆုံးလို့ထင်လဲတဲ့ဟုတ်ကြည့်ဘူး coffee coffee ကအရေးကြီးတယ်ဟာရှန်ကောဆက်ဆက်လေးကြည့် relationship တစ်ခုမှာမောင်လေးကအရေးကြီးဆုံးတော့သူမောင်မောင်လေးပဲဖြစ်ဖြစ်ကိုကြီးပဲဖြစ်ဖြစ်တော့ဦးပဲဖြစ်ဖြစ်ကွာကလေးနဲ့ပဲဖြစ်ဖြစ်ကွာကလေးဟောတာဘာမှမထားညာနော်အရေးကြီးဆုံးကကွာအဲ့လိုမျိုးညီမအထင်ပေါ့နော်တယောက်ကိုတယောက်အပြစ်မတင်ဘူးလို့ထင်တယ်ဘာလို့ဆိုတော့အဲ့လိုတယောက်ကိုတယောက်အပြစ်တင်တဲ့ relationship မျိုးကဘယ်တော့မှအဲ့လိုမျိုး healthy and happy relationship မဖြစ်နိုင်ဘူးကွာတိလာအဲ့လိုမျိုးဘယ်လိုပြောရမလဲအမအဓိကတော့တယောက်နဲ့တယောက်ကိုကွာအမကိစ္စတစ်ခုဖြစ်သွားရကွာအာကိစ္စတစ်ခုဖြစ်သွားရဒါနဲ့မှလေအာဒါကအဲ့လိုမျိုးတရှင်းလက်ညှိုးပုံနေကွာတိလာမကောင်းကွာဟုတ်လားတကယ်တော့ကြတော့အဲ့လိုမျိုးအမတရားနဲ့တရားကိုအပြစ်တင်နေမဲ့ဆောင်အော်โอเคဒီဘက်ကငါချုံရင်သွားတယ် sorry ပါအဲ့လိုမျိုးပုံစံမျိုးကိုဘက်ကနေလို့ပြောလိုက်တစ်ဖက်ကလည်းဒါကိုဘယ်သူမှ blind ဘယ်သူမှဆိုတာဘယ်လိုပြောမလဲရှုပ်ကုန်ပြီအခုလည်းပြောမောင်လေးလို့ပြောလိုက်ပြီးနေပြီဘူးညောဆိုတာမောင်လေးပဲဖြစ်ဖြစ်ကိုကြီးပဲဖြစ်ဖြစ်ဦးပဲဖြစ်ဖြစ်ခင်ဗျအဲ့လိုမျိုးအထက်ကတရားကိုတရားလုံးဝအပြစ်မတင်နေစေဖို့ပဲပေါ့နော်အဲ့လိုမျိုးကိုဘကနေပြီးတော့အပြစ်မတူသူ့ကိုလည်းအပြစ်မတင်ဆိုသူကလည်းကိုကိုအဲ့လိုမျိုးတကယ်ကောင်းတဲ့လူဆိုရင်တော့အပြစ်တင်တာမှမဟုတ်ဘူးကွာအဲ့လိုမျိုးပြောနည်းနည်းထွထွေးနဲ့တယောက်ဝမ်းထဲမှာတယောက်မလိုချင်ဘူးဆိုရင်ဒီ relationship ကအရှိသွားလို့ရမယ်လို့ထင်တယ်။ဟုတ်ကဲ့ဟုတ်တယ်ထားပါမယ်။မှတ်ထားပါမယ်။ယောအဲ့အတိတ်ကလူတယောက်ကိုတွေ့တဲ့ခါမှာကိုနဲ့ငြင်းရင်ပြီးရလူတွေ့ပါ။ငြင်းငြင်း။ဘာလူကြီးဆက်ဆက်ရှိစားထားတဲ့လူကိုပြောတာကွာဒီလား။Love at first sight ကို love at first sight ကိုယုံလိုက်မယုံပါဘူးဘာလို့ဆိုတော့တချက်လေးအဲ့လိုမျိုးဇမအောင်ဆုံးဟိုပြောပါမယ်ခဏတာတော့စိတ်ဝင်စားရင်တော့စိတ်ဝင်စားသွားမှာပေါ့ဒါမှမဟုတ်ခဏတာလေးတော့ဟိုဘယ်လိုပြောမလဲနည်းနည်းတော့ဟိုဘယ်လိုပြောမလဲရှင်ခုံအဲ့ရှင်ခုံအဲ့မော်အဲ့လိုမျိုးဇာပြင်ခုံလေးလည်းခုံပြီးမှာပေါ့နော်ဒါပေမဲ့ဒီဟာတချက်ดาวกูတော့မယုံပါဘူးไอ้ชิกราก็มาဖြတ်ชอบไปไอ้หลูတွေ့อ่ะจริงเอาดิทําไมเราอาชีพแต่ฉันมาตบจ๊ะตัวแล้วสุดอสาซอกดิเป็ดชื่อญินาเนี่ยสารซิมั้ยโอเคมั้ยทอกกันฮะตะมีล่ะเล่นน่ะลาวมั้ยล่ะจ๊ะนี่
哦，我话嘛，一切切业绩啦，是啦，怕累的，咪吧，啥的，我话嘛，业绩都话咪吧，好厉害，嗯，对，咪大叔噶不不要业绩的路线来切切嘞，咪大叔咪大叔，不要切嘞，切嘞吗？切切。哎妈，老师也是耶，是老师也嘛。阿妈，你阿婆嘛，你对他喽，受不了。这真的对他喽，受不了。喏，哎呀，阿老，你把开呢，阿老不接他们。妈，你这阿妈，你阿婆嘛，我领阿婆。阿妈，对啦，阿妈，你阿婆嘛，我说，你看嘛。这太年纪了，没把握的嘞。阿妈，你领阿婆嘞？行。行。公公没事。没事呢。我家里有事，没事。OK。好，那是。你爸在哪里呀？而且对啊，有买送，留给你啊，爸骗不了。爸爸留给你，爸爸留给。哎呦，买一双六块米的，说爸妈没六块啦，又买一双皮买的呢。爸妈没六块，爸妈没皮给，哎，爸妈没六块，爸妈没五八岁。那那都是在这种。洗了洗给没听呢？感觉迷路的伢了，这样这样我也有个。我在洗头。爸妈没五双，这样我洗的话。First up， 不要了，好的。哎哎，讲的那个。嗯。都七米大哇！那妈婆才小姑娘呢，带成嘞带不成是不？哈哈哈哈哈！那不对呀，那你家他都行，都没不能洗嘅，好啦。啊，哎，后来那不要钱了，皮钱了呢？八六五的，八六五的，八六五。啊，这样，这样我洗了，不会给他们喂。哦，那哎，上边这样，那七六五没他们喂，他们七六五难喂呀，八家我们洗了，他们七六五难喂来他们。哎哎，没洗，他家都没洗。OK， 你不是来的卡？马萨拉，马萨拉，没来。OK， 俺那时候进来没去。Eggs， 都讲嘞，俺路皮来，底下都几年了，老马了。Eggs 哦 ，like your stock pull 来。零元零来着，妈零元都比零元快零元嘞，妈的，他这里好给零元嘞，好给，好给零元。嗯，老虎，老苗，谁没玩啥了？谁没玩啥 ？T A 是狗瓜，垃圾车的狗叫瓜，什么开啊？零元，他老来老年了嘛，好着呢，哎呦，先来，零元老虎，零元，零元，零元。说那零来多分钟，零零下啦，所以喏，零零下嘞，没得把啦，不喏。你不按那牛流啊，那你也不毛。哦，这是搞差的。哎呀，零哇，今天啥比零哦，妈是我妈母的比哦。好嘞，所以，妈那，那么皮什么？妈那嘞好白。够歪。嗯 ，H U。哎，干什么？我送杯。太多。哎，干什么？来嘞！啊，可能是 RS 的车子的这部分机关也没所以进入嘛。哦，对，他们平均说那他们都没工用票，那说那表十三亿的嘛，六票的嘛啦，一说那十三亿嘛，等于他十三亿的跑过阿弟啦，等眼前十三亿的 PP， 尾巴那十三亿的 PP， 十三亿的我们说掉那掉，这么点啦 ，Happy 哎 Happy relationship 票不着，刚从那出去，但说那真也六票啦。第二个咋着？我那是那里先写吧，洗路了，洗了，洗完。嗯，哈哈哈哈哈。哦，他那个，那那那先生没有说啥话，这个讲你俺有吃了，俺你有吃了，说不了话，俺都没有伊。啊，弟弟家里老来也来有，我可生没啥了。啊，生年外没订来多。叫那叫，叫那叫抓进门，追进门，是看表进门，心里木有进门，推进门，先进。OK， 那咱啥比追太阳？哎，那有不比新闻啥呢嘞？我那啥表嘛，推进门对啦。你们家有嘛？有啥表嘛？有的，啊，六点的那个来的。Chesley 的文字官员也进密码了，所着。
ဘယ်လိုပြောရမလဲကိုဘကကွာကြီးတယ်ဆိုတဲ့နေရာမှာကြီးတဲ့နဲ့အပိုင်းနဲ့မကြီးတဲ့အပိုင်းဆိုတာရှိရကွာဒီလားဥမာဆိုတချို့ conversation ကိုကကြီးကိုရရင်တော့တချို့ conversation တွေကိုကိုမကြီးတင်ဘူးဆိုတော့အတွေ့မျိုးကိုမှရှိတယ်နော်။ဥမာအလုံးနဲ့ဆိုင်တဲ့ conversation မျိုးဆိုရင်ကိုဝင်မကြည့်တင်ဘူး။အာပြီးသွားရင်အဲထားပါတော့သူတို့ထားပါတော့ယောက်ျားလေးပေါ့နော်။ကိုရဲ့ partner ယောက်ျားလေးဆိုတော့ယောက်ျားလေးချင်းချင်းပြောထားတဲ့ group တွေမျိုးဆိုရင်ကိုဝင်မကြည့်တင်ဘူး။အာပြီးတော့တယောက်ကနေပြီးတော့ကိုဟိုပေါ့နော်ဒီ personal ပေါ့နော်။သူ့ရဲ့ personal အကြောင်းတရားတွေပြောထားတဲ့ conversation မျိုးဆိုရင်တော့ကိုဝင်မကြည့်တင်ဘူး။အမ်အဓိကကတော့အတတ်နိုင်ဆုံးဝင်မကြည့်ရတော့အကောင်းဆုံးပေါ့နော်။တကယ်လို့ကြီးမိမယ်ဆိုရင်လည်းအဲ့လို conversation မျိုးတော့ရှာမကြည့်မှာပါလို့။ခုနကပြောလိုက်တာပါလေယောက်ျားလေး group ပေါ့နော်။ဆိုတော့အဲ့ဒီကစဉ်းစားမိရလေ။အခုခေတ်ကယောက်ျားလေးကြီးလေတိတ်တော့ရုံလုံးရရထဲတော့မပါတော့သီလား။ဥပမာအဲ့လို bisexual အော်အဲ့လိုပေါ့နော်။အမ် main သူကအမျိုးလည်းရှိရလေ။နားလေရမလား။အဲ့လိုယောက်ျားလေးနားလေမပြောဘဲနဲ့နားလေပေါ့နော်အဲ့လိုဟာလေးရှိရဆုံးအဲ့ဒါပူဆိုးတယ်ယောက်ျားလေးအဲ့လိုဟာတွေကပူဆိုးတယ်အဲ့ဒါပြပြထားတာဘာလို့လဲဆိုတော့နောက်ခုလက်ရှိမရှိပြပဲမဟုတ်နောက်ရှိတာမဟုတ်နော်ယောက်ျားလေးဟာယောက်ျားလေးသူတို့အချင်းချင်းပြောတာဆိုပြောပြစ်ထားဟုတ်ရှင့်ညီမကရှိတာညီမကောင်လေးမျိုးကိုလင်ကောင်းသားကောင်းရှာပြီးမင်းကလေးမျိုးဟုတ်လားအေးကြီးကြီးကြကြရည်သားထားစမ်းပါကောင်းလိုက်တာကောင်းလိုက်တာငောင်းတာငောင်းတာရှာပြီးမယ်ရှာပြီးတော့ရှာပြီးပါဦးဒီဆွေလေကျလာနေကြည့်ပြောတာရှာပြီးတော့သူကောင်းလို့ဟုတ်လေဆန္ဒမစားရပြောလို့မျိုးကွာအဲ့ထားပါတော့ကို့မှာကောင်းလေးရှိတော့လို့အဲ့ကောင်းလေးကနည်းနည်းခေးစိတ်ပေါက်ပြီးတော့ကောင်းလေးနဲ့သွားကြံ့တခြားကောင်းလေးနဲ့ဘာလို့လဲခေးစိတ်ပေါက်ပြီးနည်းနည်းလိုမျိုးတိုင်းပြောင်းသွားရင်သူ့တက်ကောင်တင်ကောင်းတန်းကရှာပြီးပါမယ်လို့ဟုတ်လို့လားနေတော့အရှာခံကိုတကယ်ချစ်သွားရင်ရောအဲ့တယောက်ကမ Danish Gallery လို့မျိုးလေးသိရမှာစမ်းမန်းဆိုဘူးလို့စမ်းမန်းဖြစ်နေဘူးလို့ဒီကောင်းတောင်းရှာပြီးလို့မရတော့ဒီ Okay လေးရှာပြီးမယ်အတိကကကွာ तू ရှိချင်တဲ့လူနဲ့ရှိသွားစေကွာတိလား तू ဆက်မယ်အပေးဆက်မယ်လို့မဟုတ်လေကိုကလည်းဘာလို့ဆိုရတော့မှလည်း तू သွားချင်သွားမစီဘူးဝန်နဲ့ပတ်သက်ချင်ခင်မအောင်နော်ညညမကညမလည်းကောက်ကြွယ်လိုက်မယ်မိန်းကလေးကြောင့်တိတ်ကွင်းနေမျိုးတစ်မျိုးပေါ့နော်အနစ်နာခံပြီးတော့ကိုမချစ်ပဲနဲ့သူကအစကတည်းကယောက်ျားလေးကောင်းကြီးကိုစိတ်ဝင်စားလေးနော်ဘာလို့မိန်းလေးကိုပြန်တွဲမှာလဲအဲ့တော့ပေးဆက်လိုက်တဲ့တဘောပေါ့ကိုကောင်လေးကကောင်လေးကိုထွက်ကြိုက်တော့သူကစားရစိတ်ရှိပါတယ်နော်လည်းနဲ့သွားကြံသွားငါလည်းနေခဲ့စင်နေခဲ့မယ်လေအဲ့လိုပါပဲကဲအဲ့တော့ဒီနေ့အကိုတို့ပေါ့နော်ဒီဒီကုန်းလေးတွေကိုညီမလေးတို့ဒီလိုပြောအကိုတို့ကြိုးစားပြီးတော့အမှန်တိုင်းဖြစ်အောင်ကြိုးစားပြီးတော့ဖြည့်ပေးခဲ့တဲ့အတွက်ညီမလေးတွေကိုတော့ကျေးဇူးများတင်ပါတယ်လို့တွေ့ကြမယ်အများကြီးအကိုတို့မိန်းကုန်းထဲမှာမပါဘဲနဲ့ညီမလေးတို့ကိုယ့်အကိုပြောချင်နေတာရှိတာအရန်ကိုပြောချင်နေတာအာ okay ကျော်ပြောမယ်ဘာပြောချင်လဲညီမလေးပြောဘိုက်စားနေပြီတော့